ကျောက်တူလောက်ခဲ့သမျှအလုပ်တွေလေတခုမှမပြီးခဲ့ဘူးဟမ်မပြီးဘူးဆိုတာမရှိခဲ့ဘူးချိန်ပြီငါလည်းအဲ့လိုလူမျိုးတွေပဲခိုင်းနေတာအခုနင်းနှောင်းလောက်ရမယ်အလုပ်ပါဘဝလင်းဆိုတဲ့ကောင်မလေးပြန်ပြီးဆိုရဟာဆုံးဆိုတော့ငါ့ကိုချောင်းလေဟုတ်ကဲ့ရှုပ်လိုက်တာကိုကြီးရဲ့ကိုကြီးအတွက်လက်ကြီးကအရေးကြီးပါမယ်အိတ်ချက်အတွက်ကစစောကအရေးကြီးတယ်အခုလို့ခီးထွက်တယ်ဆိုတာနောက်3ရက်နေစစောကိုအိုင်ရမှာဒါကြောင့်မလို့အကျိုးဟန်နီမွန်းထွက်တာကိုကြီးရဲ့ကိစ္စကိုစိတ်ဝင်စားဖို့အောင်မြင်နေဖြစ်စေအောင်မြင်ဖြစ်စေလုံးဝစိတ်ဝင်စားဖို့တွားမယ်ဟဲ့အင်းကြီးအင်းကြီးဩဒီလင်တာယူမှာတမျိုးကွာစိတ်ညစ်ဖို့ကောင်းတယ်เสียเสียเสียขอท้าได้ทีซ่าได้กูรองนี่ยกไปเลยเสียฮะต้องเสียเฮ้ยๆๆเฮ้ยดูมันกระเบนซ่าไม่เมียวล่ะโหซ้าพี่มาตั้วมั้ยลูกอ๋อบะลองไม่ได้นะคืนละกองทุละกูแม再寄来吧，我们。你说啦，还要不嘞？哦，妈姑奶托你喂，明天来嘛，应该少你。那喏。哦，对了呀，你用啥玩意儿？没弄啊，俺老的苦俺不，谁吃啊？叫多个，白老公说，滴滴喳喳的，比喵昂老开。叫多老开的么呀？俺老的嘞，这苦嘛，没比开不？啊？没比不说了，没细开不？再比。ငါလည်းအဲ့လိုလူမျိုးတွေပဲခိုင်းနေတာအခုနင်းနှောင်းလောက်ရမယ်အလုပ်ပါဘဝလင်းဆိုတဲ့ကောင်မလေးပြန်ပြီးဆိုရဟာကျောက်တော့ပြန်ပြီးဆိုရအောင်ဟေးကျောက်တော့ဒီဒီခေါ်ပြီးတသက်ဖော်ရတာဟာနမင်းတို့ဘာစော်ကားလို့လဲဟာကျောက်တော့လက်မျိုးညီတော်တဲ့ပြန်ပြီးဆွဲတဲ့အလုပ်ဆိုတာကအင်မတန်မှသေလွန်အားကြီးတယ်အဲ့ဒါကျောက်တော့စော်ကားတာပေါ့ကျောက်တော့နာမည်ကြီးဂိုင်းစတာရဲနိုင်မင်းကခေါ်တယ်ဆိုလို့ကြည်ကြီးမမအလုပ်တွေအမထင်းနေ။မင်းတို့တော်တော်ကျန်းနေကောင်းနေလေ။ကဲပါ။အခုအလုပ်ကမင်းတို့အတွက်စီရင်လို့ပဲသဘောထားလိုက်။
မင်းတို့ရဲ့လက်စားလက်နာကိုကြည့်ပြီးရင်မင်းတို့နဲ့ထိုက်တယ်နဲ့လုပ်နေပေးမယ်ဟုတ်ပြီလားကောင်းပြီလေလူမှုရေးအရာလက်ခံလိုက်ပါဒါဆိုအလုပ်ဖြစ်ပြီလို့မှတ်မှတ်နေတယ်အဲ့တော့ပြောင်းလေဒီကောင်နှကောင်စီရင်တထောင်ပေးလိုက်ဟာဒေါ်လာအနည်းကပေါက်စီနဲ့ပေးရမယ်ဒီနေ့ပေါက်စီနဲ့ပေးရမယ်ဟိုမနေ့ပြန်ပေါက်စီနဲ့ပေးလိုက်ဘာဖြစ်လို့လဲ။နောက်ပေါက်စီးရကြံ့ကြောက်အောင်။အော်မနေ့ကကျတော့တတ်သွားရင်ဘယ်လိုလုပ်မလဲ။တိတိမနေ့ကကြာပါ။အာ။တထောင်ပေးဆိုပေးလိုက်ပါ။ခဏနေဦး။အခုစီရင်ပေးပြီးရင်မင်းတို့အဲ့ဒီကောင်မလေးနဲ့ပတ်သက်တဲ့အချက်လက်ဒေတာတွေပေးမယ်။အလုပ်ကဘယ်တော့လောက်ပြီးမလဲ။ညစီတမိုင်အတွင်းပြီးစီရ။ပြီးပြီလား။ဟာအဲ့လိုကြည့်တော့မမြင်ဘူးလေဗျာ။ဟုတ်လေစီရင်ပေးလိုက်ပြီလား။မပေးရသေးဘူး။ပေးလိုက်စီရင်ပေးလေ။ရောက်ရမယ်ရောက်နေတာပဲရှင်းတယ်ရဲနိုင်မလို့အဲ့လိုပြတ်သားတာဟာဘယ်နည်းရဒေါ်လာကြီးလဲဟမ်ဟမ်ပြန်အားရဒါဘာဘုံမင်းအောင်အဆောင်ကြီးလေကွာဟိုယူလိုက်ပါလားအဲ့ဒါအဲ့ဒါအနေရကင်းတယ်လေကဲဒေါ်လာမပါလားဘူးလားအခုလောလောဆယ်တော့ဘယ်လိုပါလဲဆရာအမာငွေနဲ့တွက်ပေးလိုက်မယ်ဟုတ်ပြဒီနေ့ပေါက်စီရဘယ်လောက်လဲဟုတ်1800 1800ဆို38သိန်းကဲမသိန်းပြန်အပြာကစားဝိုင်းနဲ့ပတ်စံဆရာတုံးလို့မရဘူးအမဘာမှယူတော့အမျိုးမျိုးပဲဗျာအော်မိုက်ဂရိတ်ဘာလဲမလားဟုတ်တယ်ဘာဆက်ကြည့်အောင်ไปท่าเลยอ๋อเนี่ยง่าโฉมพี่แล้วพีตั้วพี่บ่เลยพี่เลยดินหล่นออกพี่ตื้อหล่นออกแล้วดินโยตะชาตาตะชาเปลี่ยนหล่นမေလကျွန်တော်စဉ်းစားမိရသေးတာအခုချိန်လောက်ဆိုရင်လေဟိုအင်ဂျယ်ဆိုရဲမိမရရဆွတ်ဆွတ်ခုံနေတော့မှာတိလားရှင်တော့သူနဲ့တွေ့ရင်တော့လုံးဝမလွယ်လောက်သုံးရက်ပဲအချိန်ရရှိလို့ပါနော်အဲ့သုံးရက်အတွင်းမှာမှရှင်တငယ်ချင်းတို့လက်ကီကိုမတွေ့ရင်တော့ရှင်တော့တည်ပြီနော်ဟာမတည်ပါဘူးမေလအဲ့အကြောင်းလဲအခုလိုမျိုးခီးတော့ပြီးရှောင်းလာပေါ့ဟိုလက်ကီနဲ့တွေ့ပြီဆိုရင်လေသုံးရက်မကလို့ဘယ်နည်းပဲကြွကြောရေးကိုမကြည့်ဘူးစိတ်ထဲကနေပြီးတော့သူတို့ရဲ့ရန်ကနေလွတ်ရပါစေလို့ကြီးဆိုဆူတောင်းလိုက်တာအဲ့ကိစ္စအားလုံးကပြီးသွားမှာဟိုအရေးကြီးတာကလေဟိုလက်ကီနဲ့မတွေ့ခင်အချိန်ထိသူတို့နဲ့သွားမတွေ့ဘူးပဲဒါပေမဲ့သူအခုဘယ်မှာရှိမလဲလောင်ရှင်းမသိဘူးလေညီစောတဲလုံးစားတစ်ခုစဉ်းစားကြည့်လိုက်ပါလား